န်းခွဲဖို့ဆုံးဖြတ်ပြီးနှစ်နှစ်ကျော်ကြာမြင့်ခဲ့ပြီးတဲ့နောက်သားသမီးတွေခွဲဝေအုပ်ထိန်းခွင့်နဲ့ပတ်သက်လို့အင်ဂျယ်လီနာဂျိုလီနဲ့ဘရက်ပစ်တို့ကာလရှည်ကြာနှိမ့်နှိုင်းခဲ့တဲ့ကိစ္စအပိသက်သဘောတူညီမှုရရှိသွားပြီဖြစ်ပါတယ်အသက်43နှစ်အရွယ်ဟောလိဝုဒ်မင်းသမီးအင်ဂျယ်လီနာရဲ့ရှင့်နေ Blind Teaching ကဒီသတင်းကိုအတည်ပြုခဲ့တာပါလွန်ခဲ့တဲ့နှစ်ပတ်ကတည်းကနောက်ဆုံးအပိသက်သဘောတူညီမှုထွက်ပေါ်လာပြီးတရားသူကြီးတဦးရှေ့မှနှစ်ဦးနှစ်ဖက်လက်မှတ်ရေးထိုးခဲ့ကြောင်း Blind ကပြောပါတယ်အခုသဘောတူညီချက်ဟာကလေးတွေအုပ်ထိန်မှုကလေးစိတ်ထောက်ပံ့မှုအဆရှိတဲ့အချက်တွေကိုနောက်ထပ်တရားစီရင်ဆုံးဖြတ်မှုတွေမလိုတော့ဘဲဖြည့်ရှင်းနိုင်ဖို့ဖြစ်ကြောင်းရှင့်နေကဆိုပါတယ်ဒါပေမဲ့ကလေးတွေရဲ့ကောင်းကျိုးအတွက်အသေးစိတ်အချက်လက်တွေကိုထုံမပြောဘဲလှုပ်ဝတ်ထားတာအကောင်းဆုံးဖြစ်တယ်လို့လည်း Blind ကမှတ်ချက်ပေးခဲ့ပါတယ်တချိန်ကဟောလိဝုဒ်ရဲ့ရွှေရောင်ဆုံးတွဲအဖြစ်သတ်မှတ်ခံထားရတဲ့ Bridge နဲ့ Angelina တို့နှစ်ဦးမှာမွေးစားကလေးငယ်တွေအပါအဝင်သားသမီး6ဦးအထိရှိပါတယ်သူတို့နှစ်ဦးဟာလမ်းခွဲဖို့ဆုံးဖြတ်လိုက်တာကြားမြင့်နေပြီဖြစ်ပေမဲ့လည်းကလေးတွေအုပ်ထိန်းခွင့်အပါအဝင်တိကျအချက်လက်တွေညှိနှိုင်းနေတာကြောင့်တရားဝင်ကွာရှင်းရေးကိစ္စဟာချန့်ကျနေခဲ့တာပါ